အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson-26 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်2ရဲ့နံပါတ်5နဲ့နံပါတ်စာလုံးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်ပုံစံတူပု္ပ္ပာဖြစ်သည့်အတွက်ဆရာနံပါတ်5ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်5 378 by 121လို့ပေးထားပါတယ်ထိုကိန်းဤနှစ်ထပ်ကိန်းရင်းကိုလိုချင်တာပဲဖြစ်ပါတယ်ထို့ကြောင့်နှစ်ထပ်ကိန်းကိုအရင်ရှာပေးမှာပဲဖြစ်ပါတယ်ကိန်းရောကိုအပိုင်းကိန်းပြောင်းပါမယ်အပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်441 by 121ပဲဖြစ်ပါတယ်441ဤနှစ်ထပ်ကိန်းရှာပါမယ်ခွန်နဲ့စားလို့ပြတ်ပါတယ်ခွန်6လီ42ပါခွန်3လီ21ပါ3နဲ့ပြတ်ပါတယ်3နဲ့လီ6ပါ3တက်လီ3ပါ3နဲ့ပြတ်ပါတယ်3ခုနှစ်လီ21ပဲဖြစ်ပါတယ်ခွန်နဲ့ပြတ်ပါတယ်ခွန်တက်လီခွန်ပါထို့ကြောင့်7 square into 3 square ပဲဖြစ်ပါတယ်နှစ်ထပ်ပုံထုတ်မယ်ဆိုရင်7 into 3 the whole square ပဲဖြစ်ပါတယ်ခွန်3လီ21ပဲဖြစ်ပါတယ်ထို့ကြောင့်441သည်21 square ပဲဖြစ်ပါတယ်441ဤနေရာမှာ21 square စောက်သွင်းပါမယ်121သည်11 square ပဲဖြစ်ပါတယ်ထညွန်းပုံထုတ်လို့ရရှိလာသောတန်ဖိုးသည်21 by 11 the whole square ပဲဖြစ်ပါတယ်ကိန်းတစ်ခုဤနှစ်ထပ်ကိန်းသိရင်ထိုကိန်းဤနှစ်ထပ်ကိန်းရင်းရှာပေးလို့ရပါပြီထို့ကြောင့် square root of 378 by 121ပဲဖြစ်ပါတယ်378 by 121ရဲ့နေရာမှာ21 by 11 the whole square အစားသင်ပါမယ်ထပ်ကိန်းရင်းနဲ့ထညွန်းတူမူလတန်ဖိုးယူရရှိလာသောတန်ဖိုးသည်21 by 11ပဲဖြစ်ပါတယ်ဆရာတို့ကိန်းရောပြောင်းပေးပါမယ်17တက်လီ17ပဲဖြစ်ပါတယ်အကျွင်းသည်ထမ်းမှာ11သည်ပိုင်းကြီးတန်ဖိုးပါရရှိလာသောနှစ်ထပ်ကိန်းရင်းဤတန်ဖိုးကိုပြောပါဆိုရင်1 10 by 11ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ